လေးမလေးဒီကားကြီးကတကယ်ပေးမှာလားတကယ်ပေးမှာပေါ့အမမလက်ထဲမှာပတ်သက်3သိန်းပဲရှိအားညီမလေးက3သိန်းနဲ့ဒီကားကြီးကိုပိုင်မဲ့ကက်ဆယ်မဲ့ခုပွားတော့တကယ်ရမှာလားတကယ်ရမှာပေါ့ညီမတို့စီပါလေ3သိန်းကနေစပြီးတော့ရမယ့်ရင်နာဒီကုလိုက်ကြရဲဆိုင်ရဲပါအစင်ရ3သိန်းဒီမှာမောရေနာဒိုင်းလေးလိုက်ပြပြီနော်အစင်ဒီ3သိန်းနဲ့ရမယ့်ရနာလေးကိုဖိုင်နဲ့မှလိုက်ကြပါဦးနော်တော့စတမျိုးတဲ့တာတော့ပြုတ်ချပေးဆွဲချေရောက်လိုက်ရင်ဂျူရီအမ်မြေစိတ်ချမ်းသာဆွဲချေရောက်မှသာသူရဲ့အိမ်နဲ့သဘာဝတည်းမတီမဒီဟာက3သိန်းလုံးဝမကျော်တဲ့ဒီဇိုင်းလေးနဲ့ညီမလေးကမမကိုမိတ်ဆက်ပေးမယ်နော်ဒီဂျူလေးကိုညီမလေးတွက်ပေးမယ်နော်ဘယ်လောက်ကြမလဲတို့လေဒီဂျူလေးကအလေးနဲ့3,900နဲ့မှ5,000ပဲကြာဒီဂျူလေးရလေဒီလက်ဆွတ်လေးကိုတွက်ပေးမယ်နော်မဒီလက်ဆွတ်လေးဆိုလို့ရှိရင်ဒါလေးက2,000ခွဲဝင်းကျင်မယ်ရမှာ3,000တောင်လုံးဝမကျုံဘူးနော်3,000တောင်တော့မရောဒီဟန်ကျင်းလေးကိုညီမလေးတွက်ပေးမယ်နော်ဒီဟန်ကျင်းလေးဆိုရင်3,900ပဲကြာမှာမဒီဟန်ကျင်းလေးဆိုရင်လေဒီနက်ကလေးဆိုရင်2,400ကျော်ကနေစပြီးတော့ရမယ်နက်ကလေးပေါ့နော်မဒါလေးဆိုလို့ရှိရင်ဝတ်လိုက်တာနဲ့ထည့်နေမဲ့ဒီဇိုင်းလေးပေါ့နော်မမဒါလေးကပစ္စည်းလေးပါဒါကတော့မမလူကျင်တဲ့ကန်ဆယ်မဲ့ကူပွန်လေးပါနော်ဒီကန်ဆယ်မဲ့ကူပွန်လေးကလာမဲ့ဇွန်29ရက်နေ့ကားကန်ပြီးရှင်ရေးပွဲမှာကားပိုင်ရှင်ဖြစ်ပါပြီညီမလေးကမမကိုချီးကျောင်းပေးလိုက်ပါနော်ဒီပါအစ်ကိုညီမလေးဒီမှာလည်းနောက်လည်းလာပြီးပါမမ